ကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့လာရောက်မဲ့ကိစ္စကိုမြန်မာအစိုးရကညှင်းဆိုခဲ့တာလူမျိုးရေးဘာသာရေးတင်းမာမှုတွေရှင်းချနိုင်ဖို့အစိုးရကကြိုးပမ်းနေကြရင်လည်းပတ်သက်လို့ HRW ရဲ့သဘောထားကိုအာရှရေးရာဒုတိယညွှန်ကြားရေးမှူး Phil Robertson နဲ့တွေ့ဆုံမေးမြန်းခဲ့ပါတယ်ကုလသမဂ္ဂစစ်ဆေးမှုတွေနဲ့ပတ်သက်လာရင်ဒီမိုကရေစီနည်းကြအာဏာရလာတဲ့မြန်မာအရသာအစိုးရဟာခေတ်ဆက်ဆက်စစ်အစိုးရတွေကျင့်သုံးလာတဲ့နေ့တိုင်းစင်ကြေပေးနေတာဟာအလွန်စိတ်ပျက်စရာကောင်းပါတယ်လို့သူကဖြေပါတယ်It's really very very frustrating to see you know a newly elected democratic ဒီနိုင်ငံကပြည်သူကရွေးချယ်တင်မြှောက်လိုက်တဲ့အရသာအစိုးရတည်းရဲ့တုံ့ပြန်မှုဟာအရင်စစ်အစိုးရအဆက်ဆက်လုပ်ခဲ့တဲ့အတိုင်းကုလသမဂ္ဂအရေးယူမှုတွေနဲ့ပတ်သက်လာရင်ကွယ်ဝှက်မယ်ညှင်းပယ်မယ်အကြောင်းပြချက်တွေပေးတယ်နိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေအနေနဲ့ကုလသမဂ္ဂစုံစမ်းရေးအဖွဲ့ကိုလက်ခံခြင်းဟာလူ့အခွင့်အရေးကိစ္စတွေမှာမြန်မာနိုင်ငံဟာအရေးကြီးတဲ့ခြေလှမ်းတစ်လှမ်းရှေ့ကိုတိုးလာတယ်လို့မြင်တဲ့အကြောင်းဒါဟာရခိုင်ပြည်နယ်မြောက်ပိုင်းကိစ္စမှာတယ်မဟုတ်ပဲတခြားတိုင်းရင်းသားနယ်မြေဒေသတိုင်းမှာတပ်မတော်နဲ့ရဲတပ်ဖွဲ့ကကျူးလွန်နေတဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုထိမ့်သိမ်းကြမ်းမတ်နိုင်မှာဖြစ်ကြောင်းမစ္စတာရောဘတ်ဆန်ကပြောတော်တာဖြစ်ပါတယ်ဆွီဒင်ဝန်ကြီးချုပ်နဲ့အတူပြုတ်လုတဲ့သတင်းစာရှင်းလင်းပွဲမှာကုလသမဂ္ဂလုံခြုံရေးအဖွဲ့ကိုညှင်းပယ်ခဲ့တာဟာအစိုးရကလှုပ်ဆောင်နေတဲ့ပြန်လည်တင့်မြန်ရေးအတွက်မလိုလားအပ်တဲ့တင်းမာမှုတွေဖြစ်လာပြီးငြိမ်းချမ်းရေးတည်ငြိမ်ရေးကိုထိခိုက်လာမှာဖြစ်တဲ့အတွက်ဖြစ်ကြောင်းသမ္မတဦးမြင့်စွေကိုစုံစမ်းရေးကော်မရှင်အကြီးအကဲခန့်ထားတာကိုအပြစ်မမြင်ပဲအချိန်မေးစောင့်ကြည့်ဖို့လိုအပ်ကြောင်းဒေါက်ဆန်းစုကြည်ကဖြေကြားခဲ့ပါတယ်ဒီအချက်ပေါ်မှာဘလို့သဘောထားပါသလဲလို့မေးမြန်းရမှာတော့ Well our experience has been that independent international investigations that တို့အတွက်ကြုံရလွတ်လပ်တဲ့နိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့တွေဟာလူ့အခွင့်အရေးချိုးဖောက်မှုဆိုင်ရာအချက်အလက်တွေရှာဖွေပြီးအရေးယူမှုတွေလုပ်ပေးဖို့တောင်းဆိုတာမျိုးဖြစ်တဲ့အတွက်ပြန်လည်တင်းမြန်ရေးအတွက်တကယ်တမ်းအထောက်အကူတောင်ဖြစ်စေတဲ့အကြောင်းဘာဖြစ်လို့လဲဆိုတော့လေသူကတကယ်အပြစ်မှုကျူးလွန်တယ်လေဘသူ့ကိုအရေးယူပေးဖို့လိုတယ်လို့တိတိကျကျရှင်းရှင်းလင်းလင်းတောင်းဆိုတဲ့အတွက်ဖြစ်ကြောင်းဒေါ်ဆန်းစုကြည်ကိုယ်တိုင်ကလွတ်လပ်တဲ့စုံစမ်းရေးအဖွဲ့ကိုလက်မခံနိုင်ပဲညှင်းဆိုတဲ့ကိစ္စကိုသူတို့အနေနဲ့အားအသင့်ရတယ်လို့စိတ်ပြည့်ရကြောင်းလည်းမစ္စတာရောဘတ်ဆန်ကဖြေပါတယ်အစိုးရတက်လက်ထက်မှာလူမျိုးရေးဘာသာရေးတင်းမာမှုတွေရှိုးကြအောင်မမသာအဖွဲ့ကြီးအပါအဝင်အမျိုးသားရေးလှုပ်ရှားသူတွေကိုဖမ်းဆီးအရေးယူတာတွေရှိတယ်လို့အစ္စလမ်ဘာသာဝင်တွေကိုလည်းအရေးယူတာတွေရှိပါတယ်တဖက်မှာလည်းနိုင်ငံရေးအကျဉ်းသားတွေလွှတ်ပေးတာဖိနှိပ်တဲ့ဥပဒေတွေဖျက်သိမ်းတာတွေရှိပါတယ်။အစိုးရတဲ့လက်ထက်တိုးတက်မှုတွေပေါ်ဘယ်လိုမြင်ပါသလဲလို့မေးမြန်းရမှာ Mr. Phil Robertson ကအခုလိုပြောပါတယ်။ I think that there is a number of positive steps and a number of negative things that have happened. အပြုသဘောတိုးတက်တာတွေရှိသလို အစိုးရကတိုးတက်တာတွေလည်းရှိပါတယ်။အကောင့်ဘက်မှာဆိုရင်နိုင်ငံရေးအကျဉ်းသားတွေလွတ်မြောက်လာတယ်။အစိုးရဘက်မှာဆိုရင်တော့မွတ်စလင်နဲ့ဗုဒ္ဓဘာသာဝင်တွေအကြားမှာတယ်မကဗုဒ္ဓဘာသာဝင်တွေနဲ့တခြားခရစ်ယာန်လိုလူနည်းစုဘာသာတွေရေးတွေအကြားမှာပါတင်းမာမှုတွေပိုများလာတာနောက်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေပိုပြင်းထန်လာတာဒါတွေဟာအစိုးရဘက်ကတိုးတက်မှုတွေဖြစ်ပါတယ်တခြားစိုးရင်စရာအခြေအနေတွေပြောမယ်ဆိုရင်လွတ်လပ်စွာပြောဆိုရေးသားခွင့်နဲ့လွတ်လပ်စွာဆန္ဒဖော်ထုတ်ခွင့်တွေမှာစိုးရင်စရာတွေတွေ့ရပါတယ်66ကာကြီးဆက်သွယ်ရေးဥပဒေကိုအသုံးပြုပြီးတရားစွဲအရေးယူတဲ့အမှု68မှုတောင်တွေ့ရပါတယ်ဒီထဲမှာတာမန်ပြည်သူတွေလူခွင့်ရေးလှုပ်ရှားသူတွေသတင်းတောက်တွေလူမျိုးစုံပါဝင်နေပါတယ်ဒါကတော့ HRW ကအာရှရေးရညွှန်ကြားရေးမှူး Mr. Phil Robertson ကိုတွေ့ဆုံမေးမြန်းချက်တွေကအောက်နှုတ်တင်ပြလိုက်တာဖြစ်ပါတယ်ခင်ဗျာ